Joko chain dilu tinia ma yen ni pe me bona di a chain nai ma tan ke ma chano myo myo chong twei ya de kuna worship u saung twa de ni ku mung nau sun le no chano nei le a phya phi ma chano belu pyo mle ni ma kaung bo no kaung ni kai ku di pu phi ma ni ma kaung phit de dai mae jesus ro chaung bo no chano ro a wi ni tan shi di lou pe ja de နော်တခြားတငယ်ချင်းတယောက်ဆိုရင်နော်အာနင်ထုတ်တာမှနေစရာမရှိအောင်ကိုနင်ထုတ်သွားတယ်နော်ဝိညာဉ်ဆိုနတ်ဆိုတည်ချင်းဆိုဆိုမှပေါ့နော်နင်ထုတ်ပေးသွားတယ်ဆိုတော့တနည်းအားဖြင့်ကျွန်တော်နင်ထုတ်တာမှာယေရှုနာမနဲ့ကျွန်တော်တို့လှုပ်ဆောင်တဲ့အပေါ်မှာဝိညာဉ်တော်မှစာခြင်းနဲ့ကျွန်တော်လက်တွေ့အပြည့်မြင်တွေ့ရဆိုတော့ကျွန်တော်အာဒါခသက်တည်ဖြစ်တယ်အာမင်ဆိုကျွန်တော်ခုနချီးမွမ်းတော့ကြတယ်ကျွန်တော်ဆိုလဲဒီနေ့ကြမှဖြစ်ချင်တော့တိတ်ပြီးမှနေမကောင်းဘူးနေလို့မကောင်းဘူးပေါ့เนาะနေလို့မကောင်းဘူးဒါပေမဲ့ကျွန်တော်တည်တဲ့တာဘုရားအကျံစီတခုခုကျွန်တော်အသက်တာအတွက်ကောင်းချီးမင်္ဂလာတခုလုံးဝတည်ချစွာရရှိမယ်ဆိုကျွန်တော်ယုံကြည်တယ်ဘာဖြစ်လို့လဲဆိုရင်ကျွန်တော်ယန္တုကခိုးခြင်းဖြစ်စီခြင်းတတ်ခြင်းကဒါအမြဲတမ်းလှုပ်ဆောင်တော်သူဖြစ်တယ်ဆိုဒီနေ့အတွက်ကျွန်တော်နှုတ်ခတ်တော်နဲ့ခေါ်အားယူမယ်ဆိုတော့ဘုရားမျက်မှောက်တော်ထဲမှာကျွန်တော်ဆုံတွေ့ပြီးမှဘုရားခင်ကိုချီးမွမ်းပွင့်တဲ့ဘုရားရှိအချိန်တိုင်းပေးတဲ့အရာပေါ်မှာဟိုကောင်ကတော့အလုံးလုံးနေပြီဆိုတော့ကျွန်တော်သိချတယ်ဆိုတော့အဲ့လိုမျိုးအရင်တော့ကျွန်တော်ဒီလိုမျိုးကြုံတွေ့တယ်ဒါမှမဟုတ်ကျွန်တော် worship leader ဆိုတော့လေ worship ဦးဆောင်ခါနေမှာအတခါကျရင်ကြုံတတ်တယ်အရန်စိတ်ကတိကောင်းဖြစ်စရာလေအစပဲတော့နားမလဲဘူးပေါ့နော်အရာအဲ့လိုမျိုးဖြစ်တဲ့ခါမှာတခါတည်းစင်ပေါ်နေစင်ပြီးမှအာလဲ့သွားခြင်းစိတ်တွေရှိတတ်တယ်ဒါပေမဲ့ကျွန်တော်ပို့ပြီးမှဖရာမျက်မတော်တဲ့စိတ်ကြီးနဲ့နေလာတဲ့ခါမှာဒါကဖရာရဲ့အကြံစီထဲမှာလည်းရှိတာမဟုတ်ဘူးအဲ့ဒီကိစ္စဒါပေမဲ့ဘယ်ကနေလာလဲဆိုတော့ကျွန်တော်သိတယ်သူရဲ့အရင်အမြစ်ကိုသိတော့ဒါကကျွန်တော်ဆိုးဖို့မဟုတ်ပဲနဲ့ကျွန်တော်ကောင်းချီးမင်္ဂလာရမယ်ဆိုတာဟိုကောင်ကသိတော့ကောင်းချီးမင်္ဂလာလူယူခြင်းလို့လှုပ်ဆောင်နေတယ်ဆိုတော့ကျွန်တော်သိတဲ့အချိန်ကစပါဒီအရာကကျွန်တော်တပိုးမှရေကုန်စရာဖြစ်လာတယ်အာမင်အာမင်ဒီမှာရှိတော့လူငယ်တွေလည်းကျွန်တော်အားပေးခြင်းပါတယ်ကျွန်တော်ဘဝမှာပြဿနာအခက်အခဲကြုံတိုင်းကျွန်တော်အတွက်ဒီအရာကနေလက်ပြန်သွားဖို့မစင်စားပါနဲ့အာမင်အာမင်ကျွန်တော် online ပုံမှန်လည်းတွေ့တယ်နော်တချို့ဟိုဒီတွင်ထဲမှာကြောက်မြတ်နာတွင်တူတဲ့နှစ်ယောက်ပုံစံလို့ပေါ့နော်တကယ်တော့ခဏနေကျွန်တော်ဗီဒီယိုတခုအတူကကြည့်ချင်းတယ်နော်အဲ့ဒါလည်းပြင်ဆင်ထားပေးစေချင်ပါတယ်အရာအတိတ်ပဲရှိတဲ့ဗီဒီယိုလေးပေါ့နော်ကျွန်တော်အတွက်အရန်ခွန်အားဖြစ်စေတဲ့ဗီဒီယိုကျွန်တော်ပြင်ဆင်နေဒီနေ့ကျွန်တော်ဘယ်လိုလဲကျွန်တော်အတူတကွခွန်အားယူမယ်နှုတ်ကပတ်တော်ပြင်ဆင်တဲ့အချိန်မှာဒီအရာလေးတွေ့တော့အိုးကျွန်တော်ပြောချင်တဲ့အရာနဲ့လည်းအရန်ကိုတိုက်ဆိုင်နေဆိုပြီးမှပေါ့နော်ကျွန်တော် save ထားတဲ့ဗီဒီယိုလေးတစ်ခုရှိပါတယ်ဆိုတော့အစဉ်ပြေမယ်လို့တော့ကျွန်တော်ယုံကြည်တယ်မပြေဘူးဆိုရင်လည်းကျွန်တော်နောက်မှပြန်ပို့ပေးလိုက်မယ်နော်ဟုတ်ပြီတော့ group ဖွဲ့တာတွေလွယ်တယ်လေနော် online ပေါ်မှာ okay ပြေးတယ်ခဏနေကြံကြည့်မယ်နော်ဂျေဆုတင်တဲ့ media team တော့ဖျားရှင်ကောင်းချီးပေးပါစေကျွန်တော်တို့ကိုမမြင်ရဘူးဒါပေမဲ့တို့ရဲ့လုပ်ငန်းဆောင်တာအရန်ရေးကြီးတာဖြစ်တယ်။အာမင်။လူတော့မမြင်ရဘူးလှုပ်ဆောင်တဲ့သူတော့မမြင်အောင်ဒါပေမဲ့သူတို့ရဲ့လှုပ်ဆောင်ချက်ဘယ်မှာသွားတွေ့ရဆိုအရှိဆုံးမှာ။လူတဲ့အာယုံကဒီမှာ။ဒါပေမဲ့လှုပ်တဲ့သူကဟိုဘက်မှာ။နော်ဒီမှာပေါ်ဖို့တဲ့လှုပ်ဆောင်ပေးနေတဲ့မီဒီယာတင်းဖြစ်ပါတယ်။ဆိုတော့အဲ့လိုပဲကျွန်တော်ရဲ့အသက်တာထဲမှာလေအာမမြင်ရတဲ့အခြေအနေရှိကောင်းရှိမယ်။တနည်းပြကျွန်တော်အခုဘာဖြစ်လဲကျွန်တော်ရှေ့ရေးကိုကျွန်တော်မမြင်ရဘူးဟုတ်တယ်ဟုတ်ဘယ်သူမြင်လဲလူတွေကဘယ်သူမြင်လဲဘယ်သူမှမမြင်ဘယ်သူမြင်လဲဘုရားခင်မြင်တယ်ဆိုတော့တနည်းပြအဲ့ဒီအရာအတွက်မြင်တဲ့သူကဘယ်သူလဲဘုရားသခင်ဟုတ်တယ်နော်သဘောတူလားဘုရားမြင်လားဘုရားသိလားသိတယ်နော်ကျွန်တော်ခုနချီးမွမ်းသွားတယ်ဘာတခြင်းလဲမိုးမြင်ထဲမကအဲ့ဒီထဲမှာစာသားတခုချင်းစီတိုင်းကဒါကကျွန်တော်အသက်တာထဲမှာဖြစ်တည်နေတဲ့အကြောင်းအရာတွေဖြစ်တယ်။ဖယားရဲ့အကျံစီနံပါတ်1ကျွန်တော်နားလည်ဖို့ဟုတ်ပြီကျွန်တော်အရန်ပြောတော့တခြင်းပဲပြောတယ်ဖြစ်မှာဆိုလို့ဂျမ်းပါဂျမ်းပိုက်ကိုအရင်ဆုံးဖတ်ရအောင်နော်။အာဒီမိအနာကတိဂျမ်းအခန်းကြီး29ကိုကျွန်တော်ကြည့်ရအောင်။
ကျွန်တော်ကြားဖူးနေကြလဲဖြစ်ကောင်းဖြစ်မယ်ကျွန်တော်လဲဒီကျမ်းပိုက်တရားဖြစ်လဲအာနှုတ်ဘတော်ဝေငှတဲ့အရာတွေများစွာအချိန်များစွာရှိကောင်းရှိပါလေဒါပေမဲ့ဒီအရာတက်ကျွန်တော်ပြင်ဆင်တဲ့ကောင်ဘုရားခင်ဒီအရာကိုကျွန်တော်ပြန်ပြီးမှနားလဲစေတဲ့အရာပေါ့နော်အာအခန်းကြီး29ပိုက်ငယ်17ကနေ14ကိုကျွန်တော်ဖတ်ရအောင်တဖန်မိန်တော်မူဒီကာငါသည်တင်းတို့ကိုအကျိုးနှဲစေခြင်းငါဂျန်စီတော့အကျံမဟုတ်ပဲတင်းတို့ဒီမျောလင့်သောအကျိုးကိုရမည်ကြောင့်ငိန်ဝတ်စေခြင်းကသာတင်းတို့အဖို့ဂျန်စီသောအကျံတို့ကိုငါတည်ဤတဖန်မိန်တော်မူဒီကာတင်းတို့ဒီငါကိုခေါ်၍တော်လာချလိမ့်မည်ဆူတောင်းသောအခါတင်းတို့စကားကိုငါနားထောင်မည်ငါကိုရှာသောအခါစိတ်နှလုံးအကျွမ်းမဲနှင့်ရှာလင်းတွေးချလိမ့်မည်ငါဒီလဲတင်းတို့အတွေ့ကိုခံမည်အထကငါနင်းထုတ်၍တင်းတို့ခံရသောတိမ်သွားခြင်းအမှုကိုငါဒီဖြည့်ရှင်းခြင်းကဒိုင်းနိုင်ငံအရေးချက်တုံးမှတင်းတို့ကိုငါစုသိမ့်ပြီးလင်အထက်ကငါနေထုတ်၍တင်းတို့ရှုံးသောပြည်တို့တပံငါဆောင်ခဲအုံးမည်ဟုထောင်ရဖျားမိန်တော်မူ၏အာမင်ဆောနောက်ထပ်ကျမ်းပိုက်တစ်ပိုက်ဖတ်အောင်ဟေရှာယအခန်းကြီး55အပိုင်းငယ်10ထောင်ရဖျားမိန်တော်မူဒီကငါ၏အကျံစီသည်တင်တို့အကျံစီနဲ့မတူငါ၏အကျင့်ဒီလေတင်တို့အကျင့်နဲ့မတူမိုးကောင်းကင်၏မိကြီးတဲ့တာရွေမြင့်တကယ်တော့ငါ၏အကျင့်ဒီတင်တို့အကျင့်ထက်၎င်းငါ၏အကျံစီသည်တင်တို့အကျံစီထက်၎င်းတာရွေမြင့်၏အာမင်အာမင်အယံရှင်းနဲ့နော်ရှင်းနဲ့ဘာရှင်းတာလဲဘာမှမရှိလို့ရှင်းကိုရှင်းသွားတာလားဖရားရဲ့အကျံစီကားတဲ့ကျွန်ုပ်ရဲ့အကျံစီတဲ့တာ၍မြင့်တယ်တဲ့နံပါတ်1ကျွန်တော်နားလဲဖို့ဟုတ်တယ်နော်ကျွန်တော်ဒီမှာလူငယ်တွေကျွန်ုပ်မှာကျံစီတဲ့အကျံစီများစွာရှိမယ်တချို့သောသူတွေကျွန်တော်ဖြစ်ချင်တဲ့အရာတွေဘဝမှာစိတ်ကူးနေတဲ့အရာတွေလည်းရှိကောင်းရှိမယ်လူငယ်ဆိုတော့ပူဆိုးဟုတ်တယ်နော်ဟုတ်ပါတယ်ကျွန်တော်အိမ်မက်တွေအများကြီးရှိတယ်များများလည်းအိတ်လောက်လာတော့မသိဘူးမဟုတ်ပါဘူးเนาะကျွန်တော်အနာဂတ်ကဒီတိုင်းစဉ်းစားကြည့်ရင်ဖယားခင်ဂျေဇုတော်နဲ့ပတ်ရခံရပြီးမှဂျေဇုတော်ကြောင့်ရှေတော့အသက်နဲ့ကျွန်တော်ဖယားရဲ့မျက်မှောက်တော်ထဲသွားလာတယ်ဆိုရင်ကျွန်တော်အသက်တာထဲမှာကြုံတွေ့ချင်တဲ့အရာတွေเนาะမျက်မှောက်တော်ထဲမှာအာကြုံတွေ့တဲ့အတွေ့အကြုံသားမကပဲကျွန်တော်ရဲ့လက်တွေ့အသက်ရှင်ခြင်းထဲမှာလောကထဲမှာအသက်ရှင်ခြင်းထဲမှာကျွန်တော်ကြုံတွေ့ချင်တဲ့အမှုရာလည်းများစွာရှိတယ်ဟုတ်တယ်เนาะဟုတ်လားဟုတ်လားဘီလီယနာဖြစ်ချင်လားဖြစ်ချင်လားဖြစ်ချင်တယ်လေဟုတ်တယ်ဖြစ်ချင်တယ်ကျွန်တော်လည်းဖြစ်ချင်တယ်ဖြစ်တယ်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်အကျံစီရှိလားရှိလားရှိလားအဲ့မရှိဘယ်လိုလုပ်ဖျားသေးဘီလီယနာဖြစ်စေပါလဲဒုက္ခပဲဟုတ်ပြီဟုတ်တယ်နော်စဉ်းစားကြည့်စဉ်းစားကြည့်ဟုတ်ပြီတင်ဘီလီယနာဖြစ်ချင်တယ်ဆိုပါဆိုနော်ဖယားတခါလေတင်ကိုဘီလီယနာဖြစ်စေမယ်ဆိုပါဆိုโอเคစဉ်းစားကြည့်ရအောင်ကျွန်တော်အသက်ရှင်ခြင်းကဟုတ်ပြီတင်အဲ့ဒီဘီလီယနာတင်ဖြစ်ပြီဆိုရင်တင်အသက်တာမှာတင်ဘာလုပ်မလဲတင်စဉ်းစားပြီးပြီလားဟယ်လိုဟုတ်ပြီဘီလီယနာအရာမြင့်နေဆိုရင်ဖယားတခင်ရဲ့အသုံးပြုတဲ့အသက်တာကျွန်တော်ဖြစ်ချင်ကြတယ်ဟုတ်တယ်နော်ဖယားကပေးသိချင်းကျွန်တော်လိုချင်ကြတယ်ဟုတ်တယ်နော်ဟုတ်လားဖယားရဲ့မျက်နှာသာခံစားချင်ကြဟုတ်လားဟုတ်တယ်မားတယ်လို့လည်းကျွန်တော်ပြောတာမဟုတ်ဘူးရဲရဲပြောပါနော်ခံစားချင်တယ်ဟုတ်တယ်မှန်တယ်ဟုတ်ပြီတင်အဲ့ဒီမျက်နှာသာခံစားချင်တင်အဲ့ဒီမျက်နှာသာတင်ခံစားမျက်နှာတင်ဘာလုပ်မလဲဘယ်နေရာမှာသုံးမလဲဖယားကသူ့ရဲ့ဘုန်းတော်ကိုတရားပြထင်ရှားစေချင်စေချင်တာဟုတ်တယ်ဆိုရင်ဖယားမှာဘာဖြစ်လို့တင့်ကိုသူ့ရဲ့ဘုန်းတော်ထင်ရှားဖို့တင့်ကိုအသုံးပြုဖယားမှာဖယားဘာဖြစ်လို့လိုချင်တယ်လဲတနည်းဖြင့်ဖယားကတင့်အားဖြင့်သူ့ရဲ့အကျံစီတော်ပြည့်စုံပွဲအလိုတော်ရှိလို့ဖြစ်တယ်နားလည်မလို့ကျွန်တော်ယုံကြည်တယ်အချောင်းမဲ့တက်တက်ဟုတ်ပြီနော်အချောင်းမဲ့တဲ့တင့်ကိုဖြစ်စေမှာမဟုတ်တာတင်နားလေဖို့ကျွန်တော်ပြောချင်တာဖြစ်တယ်။ဆိုတော့ကျွန်တော်စဉ်းစားကြည့်အောင်တကယ်လို့ကိုဖြစ်ချင်တယ်ဆိုအဲ့တကယ်လို့အဲ့ဒါဖြစ်ရင်တော့ကိုဘာလုပ်မလဲဆိုတော့ကျွန်တော်ပြင်ဆင်ပြီးပြီလား
Hello? Sinzasya no? Hobi? Tatya ne wo chano tuwa phu yan tuwe jiyue chet tha cha de chano aapi chine take lo tin tatya ne ngay yao me sun ba lo mle khuk le chute pi sinzasya chine Amen? Sinzasya ma tin edhya to le tin su tang phu lu ade ဒီမှာပြောတဲ့ဘုရားခင်ရဲ့အကျံစီကျွန်တော်အတ္တတာကျွန်တော်ရဲ့အကျံစီတဲ့မြင့်တယ်လို့ကျွန်တော်သိထားပြီးသားဖြစ်တယ်ဟုတ်တယ်ဟုတ်ဆိုတော့တင့်ကိုဒီအချိန်နေမှာပဲဘုရားရှင်ကထားမှာမဟုတ်ဆိုလဲယုံကြည်ပါအာမင်ဘာဖြစ်လို့လဲသူ့မှာတင့်အတွက်ထားထားတဲ့အကျံစီကတင့်ကျံစီတဲ့အရာတွေဘုရင်မြင့်မားနေတယ်တင့်ကိုဘီလီယံနာလောက်နဲ့ဘုရားရှင်ကရက်သွားစီမှာမဟုတ်သူ့ရဲ့အကျံစီထဲမှာတင့်
တင်းယူမယ်ဆိုရင်တင်းယူလို့အရန်ကောင်းတဲ့အသက်ရွယ်တွေဖြစ်တယ်အသက်ကြီးလာလေလေမတ်ညံတွေကထုံထိုင်းလာလေလေနော်တနည်းအားဖြင့်ငယ်ရွယ်တဲ့အချိန်မှာကျွန်တော်ကောင်းကောင်းအသက်မရှင်ခဲ့တဲ့သူတွေဆိုရင်ကြီးလာတဲ့ခါမှာကျွန်တော်တို့ဒီခန္ဓာကိုယ်မှာတော့ပို့ပြီးမှထိခိုက်တဲ့အရာလေးတွေရှိတယ်နော်ကျမ်းမာချင်းတွေကစားကျွန်တော်ရှိတယ်ဆိုတော့ကျွန်တော်ငယ်ရွယ်တဲ့အချိန်မှာကျွန်တော်လုံနိုင်တဲ့အသက်ရွယ်ဖြစ်တယ်ဒီအသက်ရွယ်ထဲမှာကျွန်တော်ယုံကြည်သူဘုရားသားသမီးကျွန်တော်အားပေးခြင်းနဲ့အထူးသဖြင့်ကျွန်တော်တို့အမြဲတမ်းကြံစည်ပြီးတော့ဖယားခင်ရှိတာဖြစ်တဲ့အဲ့ဘုရားရှင်ရဲ့အကြံစည်ကိုသိရှိဖို့အတွက်အရာအရေးကြီးဆိုနံပါတ်1နဲ့ကျွန်တော်ပြောခြင်းနဲ့ဘုရားအကြံစည်တင်းရဲ့အကြံစည်တဲ့မြင့်နေဆိုတာကျွန်တော်သိပြီဒါအဲ့ဒီဘုရားအကြံစည်ကဘာလဲဆိုတာကျွန်တော်သိဖို့လိုသေးတယ်ဟုတ်တယ်ဟုတ်ဟုတ်တယ်ဟုတ်ဟယ်လိုသဘောတူလားသဘောတူကိုတူရမယ်မတူလို့မရအောင်တကယ်လည်းဟုတ်တယ်လေဖယားအကြံစီကျွန်တော်ကြံစီတဲ့အကြံစီတဲ့တာ၍ညစ်နေလို့ကျွန်တော်နှုတ်ဘတ်တော်တယ်မခွန်းတော့ဖတ်သွားပြီးပြီဟုတ်တယ်နော်ပြီးရင်ကျွန်တော်အချင်းလဲဖယားခင်ရဲ့အချင်းနဲ့ကျွန်တော်အချင်းကမတူဘူးဆိုတော့လေကျွန်တော်နှုတ်ဘတ်တော်တယ်မှာကျွန်တော်တို့ဖတ်ရှုခဲ့ပြီးပြီဖြစ်တယ်နော်ကျွန်တော်ကိုယ်မှာယီမန်းချက်တွေရှိတယ်လုံးဆောင်ခြင်းတဲ့အရာတွေရှိတယ်ရှိပါသလားရှိတယ်မင်္ဂလေးပဲရှိတာလားဒီဘက်ယောက်ျားလေးလောရှိလားဒီနေ့ကတော့ခွဲပြီးထိုင်ခိုင်းတာတော့မဟုတ်ပေမဲ့ပေါ့နော်အဲ့လိုဖြစ်နေတယ်အာဟိုနည်းနည်းလုံခြုံရေးနေနဲ့ဦးဝန်းပုံနဲ့ rock လေးကိုထားထားတာဖြစ်တယ်နော်အားမငယ်နဲ့မချောင်းနဲ့နော် okay ဒီဘက်မှာ semi body ကနေတော့နည်းနည်းပုံများတာပေါ့နော်သားသမီးတွေโอเคโอเคเนาะဆိုတော့ကျွန်တော်ရီမန်းချက်ရှိလားဟုတ်ပြီအဲ့ဒီကြီးရီမန်းချက်ပြည့်စုံဖို့အတွက်ဘာလုပ်ဖို့လို့လဲကျွန်တော်ကိုယ်တိုင်လှုပ်ဆောင်ဖို့လို့တယ်ဟုတ်တယ်ဟုတ်အဲဒီမှာတော့တချို့သောသူတွေအတွက်ပေါ့เนาะသမင်းစားခြင်းချက်ပြင်းမဲ့သူတော့ရှိတယ်เนาะဒါပေမဲ့နေရာတိုင်းမှာအဲ့လိုမဟုတ်ဘူးတနည်းအားဖြင့်ကျွန်တော်ဒါလိုချင်တယ်ဆိုရင်ဒီအရာတက်ကျွန်တော်တို့ကိုယ်တိုင်လှုပ်ဆောင်ပြင်ဆင်ပြီးမှလှုပ်ဆောင်ရတဲ့အရာရှိတယ်သဘောတူလားတနည်းအားဖြင့်ကျွန်တော်ဘက်ကအဖိုးကပေးရတာတွေရှိတယ်ဟုတ်တယ်ဟုတ်ဆိုတော့ဘယ်သူပြင်ပန်းလဲကိုယ်ပြင်ပန်းတယ်သဘောတူလားပြင်ပန်းလားပြင်ပန်းတာပေါ့နော်အရန်ပြင်ပန်းတယ်ဒါကိုယ်ရီမန်းတဲ့မဖြစ်ဘူးအဲ့ဒီအတက်ပူစူးစားလေပူရွေးပြင်ပန်းလေဒါမဲ့နှုတ်ဘတော်ထဲမှာပြောတယ်ကျွန်တော်တို့ဗျာခင်ဂျန်စီထားတဲ့အကြံစီကကျွန်တော်အကြံစီထဲမြင့်တယ်ဆိုတော့တင်းနားလဲဆိုရင်တင်းအတွက်ဒီအရာကတင်းပင်ပန်းခြင်းတွေအကုန်လုံးပျောက်ကင်းစေမှာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်အဲ့ဒီအတွက်ဂျန်စီပေးတဲ့တော့ဘယ်သူလဲ?ဖယားသခင်ဖြစ်တယ်။ဆိုတော့သူဂျန်စီပေးတာဖြစ်တယ်ဘယ်သူလောက်ဆောင်ပေးမှာလဲ?ဖယားလောက်ဆောင်ပေးမယ်လေ။အဲ့လိုပြောလို့တင်းဘာမှမလုပ်နဲ့လို့ကျွန်တော်ပြောချင်တာမဟုတ်ဘူး။ကျွန်တော်ဘက်ကနေလှုပ်ရှားရှိတယ်ဒါမဲ့ကိုယ့်ရဲ့ချွေးတွေကိုယ့်ရဲ့သွေးတွေရင်းပြီးမှလှုပ်ဆောင်ဖို့မလိုအပ်တော့မယ်ဘုရားရှင်ပြင်ဆင်ထားတဲ့ကောင်းခြင်းပဲဘုရားရှင်ပြင်ဆင်ထားဘုရားရှင်အကြံစီတော်တဲ့ကျွန်ုပ်ဘယ်လိုရယူနိုင်လဲဆိုတော့ယုံကြည်ခြင်းဖြင့်တိုးဝင်လဲရယူနိုင်တယ်အာမင်အာမင်သဘောတူလားသဘောမတူလဲဒါနှုတ်ကပတ်တော်တိုင်းကျွန်ုပ်ပြောတာဖြစ်တယ်သူရဲ့အကြံစီသားကျွန်တော်အသက်တာထဲမှာဘုရားရှင်ကပြည့်စုံစေမှာဖြစ်တယ်။သင်ရဲ့အကြံစီကတော့သင်လွတ်နေစူးစမ်းပြီးလှုပ်ဆောင်တယ်လှုပ်ဆောင်ပေမဲ့လည်းအားလုံးအဆင်ပြေတာမဟုတ်ဘူး။ဟုတ်တယ်ဟုတ်။ဟုတ်တယ်အားလုံးအဆင်ပြေတာမှမဟုတ်တာ
တကယ်လို့တင်းလှုပ်ဆောင်တဲ့အစဉ်ပြေဆိုဒီမှာရှိတဲ့သူတွေအများစုဒီမှာတောင်မြင်တွေ့ရမှာမဟုတ်ကျွန်တော်ဆိုလည်းဒီမှာမြင်ရမှာမဟုတ်ဘူး US ရောက်နေပြီ That's right That's right တကယ်လေဒီမှာရှိတဲ့သူတွေတချို့ဆိုဩစတြေးလျရောက်နေပြီဟုတ်တယ်ဟုတ်တယ်ဒါပေမဲ့ဖရားရဲ့အကြံစီကျွန်တော်အသက်တာထဲမှာပြည့်စုံဖို့တရှိတယ်လို့တင်းနဲ့ကျွန်တော်ဖျားရှင်ဒီညမှာထားထားသေးတာဖြစ်တယ် Amen Amenစတိမရှိနေလို့ကျွန်တော်အားငယ်ဖို့မဟုတ်ဘူးအရင်သွားတဲ့သူလည်းစူတောင်းအားချီလို့သွားတာလည်းမဟုတ်ဘူးဖယားရဲ့အကျံစီကဟိုဖက်နိုင်ငံမှာသူတို့တွေဖယားကျန်စီထားတဲ့အကျံစီရှိလို့သူတို့ရောက်တာဖြစ်တယ်အားပေးချင်တဲ့အားငယ်ဖို့မလိုဘူးကျွန်တော်ပြောချင်တာအာမင်တတရနိုင်ငံသွားချင်းမသွားချင်းနဲ့လည်းကျွန်တော်ဝိညာဉ်ရတိုင်းတာလို့မရဘူးတိုင်းတာစရာလည်းမလိုဘူးအတိကသင်ရှိတဲ့နေရာတိုင်းမှာဖယားရဲ့အလိုတော်ဝန်ခံပြဖယားရဲ့အကျံစီပြည့်စုံဖို့ပဲအရေးကြီးတယ်အာမင်အာမင်ဒါမဲ့တင့်ရဲ့အကျံစီပြည့်စုံစေခြင်းနဲ့ဆိုရင်တင့်ယုံကံပေါ့ဟုတ်တယ်လေကိုယ့်ရဲ့အလိုတော်ပြည့်စုံစေခြင်းနဲ့ဆိုတော့ကိုယ့်ဘာသာကိုလှုပ်ဖို့ဖခင်ရဲ့အလိုတော်ပြည့်စုံဖို့အတွက်ဆိုတော့ဖခင်ရဲ့နီလာနဲ့ကျွန်တော်လှုပ်ဆောင်ဖို့ပဲအရေးကြီးပါတယ်အာမင်ဖခင်ရဲ့နီလာပါလေတွေ့နိုင်ဒီကာလမှာသူကိုရှာမယ်ဤတော်မူဒီကာလမှာစုတောင်းပတ္ထနာပြုမယ်လက်ကောက်တယ်ဘုရားရှင်ချီးမွမ်းရအောင်လူငယ်တွေစုတောင်းနေပြီအာမင်အာမင်နောက်ထပ်လာအောင်မယ်ဖခင်ကိုတွေ့နိုင်တဲ့ကာလဖြစ်တယ်ကျွန်တော်စုတောင်းတဲ့အရာနဲ့ရှာကြဖို့အရာအရေးကြီးတယ်ဘယ်လိုစုတောင်းမလဲသဘောတူနေခြင်းနဲ့ကျွန်တော်စုတောင်းဖို့လိုတယ်အာမင်ဆိုတော့တင့်ရဲ့အတ္တတာထဲမှာဖခင်ရဲ့အကျံစီအမြန်ဆုံးပြည့်စုံဖို့အတွက်ဆိုရင်တော့သင်ဖယားသခင်ကိုတွေးနိုင်တဲ့ကာလမှာရှာပြီးမှအမြဲတမ်းဆုတောင်းပတ္ထနာပြုဖို့အရန်အရေးကြီးပါတယ်ကျွန်တော်ဒီတိုင်းပြောတာမဟုတ်ဘဲနဲ့ကျမ်းစာနဲ့ပြောပါမယ်ဟေရှာယအခန်းကြီး55နော်တချို့သောသူတွေကကျွန်တော်ဒီတိုင်းပြောတယ်ထင်တယ်ထင်လိမ့်မယ်ဆိုတော့ဒီတိုင်းပြောတာမဟုတ်နော်ကျွန်တော်ဟုတ်ပြီဟေရှာယခန်းကြီး55အပိုက်ငယ်6ကိုကျွန်တော်ဖတ်ရအောင်။နော်ဖုန်းပိုင်ဖုန်းလေးတစ်ချက်လောက်ထုတ်စေချင်တယ်။အာဖုန်းကျန်းဆောင်နဲ့ကျန်းစာလန်တာလည်းကောင်းတယ်။ဖုန်းနဲ့လန်တတ်အောင်လည်းကျွန်တော်ဖုန်းနဲ့ကြည့်ရအောင်နော်။ဟုတ်ပြီဆိုတော့ကျွန်တော်တွေ့တယ်ဆိုတော့ဒီကဖတ်ရအောင်။တွေ့နိုင်ဒီကာလတွင်ထောင်ရဖျားကိုရှာကြလော့။ဤတော်မူဒီကာလတွင်ဆုတောင်းပတ္ထနာပြုကြလော့။အာမင်။ Praise the Lord.ယေရမိအခန်းကြီး33အပိုက်ငယ်3ဘယ်သူမှမမိလဲငါကိုခေါ်လို့ငါထူမီကြီးတော့ရာတေမတိနိုင်အောင်နည်းနည်းတော့ရာတို့ကိုဘာလို့မလဲဘယ်သူကပြောလဲကျွန်တော်မပြောဘူးဘုရားခင်ပြောတာဖြစ်တယ်အာမင်အာမင်ဟေရှာယမဟုတ်ဘူးဒီယမီခန်းကြီးဒီယမီအနာဂတ်ကြံနော်โอเคဟုတ်ပြီမထိုးထားတယ်ဖတ်ရအောင်တနေ့3ငါထူးမီအာဒီမှာထိုးပြီဆိုမှပြန်ပြောက်သွားနော် 1 2 3ငါကိုခေါ်လို့ငါထူးမီကြီးတော့ရာတင်မတိနိုင်အောင်နည်းနည်းတော့အရာတို့ကိုငါပြမီအာမင်အာမင်ဘာပြောလဲဘယ်သူခေါ်ဖို့လဲဖျားခင်ကိုခေါ်ဖို့ခေါ်တဲ့ခါမှာဖျားပါလို့လဲတင်းနဲ့ကျွန်တော်ရဲ့ခေါ်တန်ကိုသူထူပြီးမှဘာကိုပြမှာလဲကြီးတော့အရာတင်းမသိနိုင်အောင်နဲ့နေတော့အရာတို့ကိုငါပြမိတဲ့တင်းသိချင်တဲ့အရာကိုလည်းပြယုံတာမကပဲတင်းမသိနိုင်အောင်နဲ့နေတော့အရာတွေကိုလည်းထပ်မှန်ပြီးမှပြပေးမယ်လို့ဖျားခင်ကကတိပေးနေတာဖြစ်တယ်အာမင်အာမင်အဲ့ဒီဖျားခင်တွေ့နိုင်တဲ့ကာလဘယ်ကာလဆိုရင်ယခုကာလဖြစ်တယ်အာမင်ယခုကာလဖြစ်တယ်လက်ရှိတင်းရဲ့အချိန်နေဖြစ်တယ်အာမင်အိမ်ရောက်မှမဟုတ်ယခုလက်ရှိတင်းရဲ့အချိန်နေဒီနောက်ကပတ်တော်တင်ချားရတဲ့အချိန်နေဖြစ်တယ်နားလည်နိုင်ဖို့ဖျားရှင်ကောင်းချီးပေးပါစေဖျားဦးပဲချိန်တွေ့နိုင်လဲဒီနောက်ကပတ်တော်တင်ချားတဲ့အချိန်နေစဉ်တွေ့နိုင်တာဖြစ်တယ်အာမင်အရင်တော့လည်းတွေ့နိုင်တာဟုတ်တယ်ဒါပေမဲ့တင်းအတွက်ဒီအရာရဲ့ဖွင့်ပြခြင်းရှိတဲ့ချိန်ဒီတင်ဖျားခင်ကိုစပြီးတွေ့နိုင်တဲ့ကာလဖြစ်နေပြီအခုချိန်မှာတင်တွေ့လို့ရတယ်အာမင်ခဏလေးမျက်စိမိတ်ရအောင်လက်တွေ့ကျွန်တော်လျှောက်လာမယ်တကယ်လို့ကိုမလှုပ်ချင်တဲ့
အစီအစဉ်တွေစဉ်းစားနေတဲ့အကြောင်းအရာတွေရှိတယ်ဆိုလဲဒီအရာကဖရားရဲ့အကြံစီနဲ့ kait နီလားဖရားအကြံစီတဲ့မှာတင်ရှိနေသလားဆိုတော့ကျွန်တော်ပြန်ပြီးမှသုံးသပ်စေချင်တယ်တကယ်လို့တင်းရဲ့တက်တာထဲမှာဖရားအကြံစီကိုယ့်ရဲ့အတ္တတာတဲ့ဖရားခင်ရှောက်လန်းစေလို့တဲ့အကြံစီကဘာလဲဆိုတာမသိသေးဘူးဆိုရင်ဒီနေ့မှာစကားပြောတဲ့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်တွေ့နိုင်တဲ့ကာလမှာကျွန်တော်ဖရားခင်ကိုရှာဖို့ဖြစ်တယ်တွေ့နိုင်တဲ့ကာလဘယ်အချိန်လဲဆိုရင်အခုပင်လင်ဖြစ်တယ်သင်အတွက်အခုဖြစ်နေအဲ့ဒီအချိန်ကရောက်လာပြီဖြစ်တယ်ဖယားခင်ချစ်တော်သူတည်သူတော်ကြံစီတော်မူချက်တိုင်းခေါ်တော်မူသောသူတို့အကျိုးကိုကသိမ့်တော်ရာတို့တနည်းတည်းတို့သည်ပြုစုကြကိုငါဒုတိကြ၏ဖယားခင်သားတော်ရဲ့များသောညီတို့တွေတာဖြစ်တော်မူမိကြောင့်ဖယားခင်ရှေးမစွာကတည်တော်မူသောသူတို့ကိုသားတော်၏ပုံတရံနှင့်တနည်းတည်းတို့သည်ဖြစ်စေခြင်းကရှိမစွာကခွဲခံမတာတော်မူ၏ထိုသောခွဲခံမတာသောသူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင်းမရနိုင်တည်စေတော်မူ၏ထိုသောတည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏အာမင်ဒီကိုဖျားရှာရှိမစွာကလေးကသင်အတွက်အကြံစီရှိပြီသားဖြစ်တယ်။အာမင်။အဲ့ဒီအကြံစီရှိလို့သင်တဲ့ကျွန်တော်ကိုယေရှုခရစ်တော်အဖင်အဲခရစ်တော်ဖြစ်ခြင်းအလုံးစုံနဲ့သင်တဲ့ကျွန်တော်ခေါ်ထားပြီသားဖြစ်တယ်။အာမင်။သင်တဲ့ကျွန်တော်ဖယားကပြောတယ်။သင်ရှင်တော်လူမျိုးမြင်းစည်းစိမ်ရှိတဲ့ယေဘရဲဘာသာပိုင်တိုင်းတော်မူသောအပေါင်းသင်လို့ပြောထားပြီဖြစ်တယ်။တနည်းအားဖြင့်သင်ဒီဖယားကြီးရဲ့အကြံစီတော်ထဲမှာရှိနေတော်သူဖြစ်တယ်။အာမင်။အာမင်။ယခုချိန်မှာလည်းအကျံစီတော်မပြည့်စုံသင့်လဲစိတ်ရမကြပါနဲ့အာမင်ကျွန်တော်နှုတ်ဘတော်ထဲမှာရှိတဲ့ယောသရဲ့တက်တာကျွန်တော်ချင်းတခါတည်းဘုရားရဲ့အကျံစီသူ့အတက်တာထဲမှာပြည့်စုံတာမဟုတ်တာကြားတယ်မသူအဝတ်များစွာဝယ်ရတယ်နော်ရောင်စုံတွေပါတဲ့အဝတ်စုံဝယ်ရတဲ့ချိန်ရှိတယ်တနည်းဖြင့်မျက်နှာနဲ့နေရတဲ့ချိန်ရှိတယ်အဲ့ဒါဖြစ်ပါဖြစ်လဲကျုံအဖြစ်ရောင်စားခံရတယ်ကျုံအဖြစ်ရောင်စားပြီးတဲ့ချိန်မှာဘာဖြစ်သေးလဲကျုံကနေတော့မှကျုံတက်သစ်နေတဲ့ဘယ်နေရာရောက်သွားသေးတယ်။ထောင်တဲကိုရောက်သွားသေးတာဖြစ်တယ်။အဲ့လိုဖြစ်လို့ဖယားအကျံစီသူ့ပေါ်နေရွှေ့သွားတာလားဆိုတာမဟုတ်ရပါဘူး။ဖယားရဲ့အကျံစီတော့ပြည်စုံဖို့တဲ့ဘုရားရှင်သူ့နီလာတဲ့ခေါ်ဆောင်နေတာဖြစ်တယ်။တချို့သောသူတွေဒီထဲမှာရှိတယ်ဖယားနီလာတဲ့မှာအိုးလုံးဝအစင်မပြေဘူးလို့ခံစားနေသူလည်းရှိကောင်းရှိနိုင်တယ်။စိတ်ဓာတ်မကြပါတင်ကဘုရားကြီးအကျဉ်းစီတော်တွေမှာရှိတဲ့ဘုရားကြီးသူ့ရဲ့အကျဉ်းစီတွေမှာသင်ကိုဆွဲခေါ်နေတယ်ဆွဲခေါ်နေတယ်အခက်ခဲတွေမှာပြန်ဘုရားကြီးအတူရှိပဲသင်ကိုဆွဲခေါ်နေတာဖြစ်တယ်တချို့သောသူတွေအလုံးမရနိုင်ဘူးလို့စိတ်တကြခြင်းကြလိမ့်မယ်လုံးဝစိတ်တမကြပါနဲ့ဘုရားအကျဉ်းစီသင်ပေါ်မှာတည်နေတာဖြစ်တယ်သင်အတွက်ကောင်းဆုံးသောအလုပ်တွေလာအောင်မယ်သင်အတွက်ဘုရားရဲ့ဘုန်းတော်ထင်ရှားစေမယ့်အလုပ်တွေလာအောင်မယ်လာအောင်မယ်လာနေစေဖြစ်တယ်ဟေးဟေးဟေးရှခရဘာရဘတခါကျကျွန်တော်အခက်ခဲမကြုံချင်ဘူးချစ်တော်ကြီးကောင်မအခက်ခဲကကျွန်တော်အသက်တာကိုလဲပြုတ်စေတော်မူပဲအဲ့ဒီအခက်ခဲကကျွန်တော်အသက်တာကိုသာ၍ချီးရှင်တော်အွေတော်ပို့ဆောင်ပေးမှာဘုရားကြီးအကျံစီတော်သာ၍ပြည့်စုံဖို့တော့ဘုရားရှင်ကြုံတွေ့စေနေတာဖြစ်တယ်တစ်ချက်လောက်မီဒီယာတင်ဗီဒီယိုကလစ်လေးတစ်ချက်လောက်ကြည့်ရအောင်အိုးရှခရဘာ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 ဟုတ်ပြီဗီဒီယိုလေးကြည့်မယ်အာအမဘောလုံးလေးတွေလိမ့်နေတယ်လိမ့်နေတယ်လိမ့်နေတယ်အမကြီးလိုက်ပါဦးမြောက်စာမြန်ဆုံးရောက်လဲနေချီမမြင့်ချီဖြစ်နေတဲ့အရာတနည်းအားဖြင့်ညီညာပြင့်ပြိုးနေတဲ့အစင်ပြေနေတဲ့လမ်းကြောင်းတိုင်းသွားတဲ့အရာကပိုပြီးမှအရင်ဦးဆုံးရောက်လာဒါမှမဟုတ်ရင်နေလိုက်မြင့်လိုက်ဖြစ်တဲ့အရာကအရင်ဆုံးပန်းတိုင်ရောက်သွားလာတဲ့တဲ့တားရမအခက်ခဲကြုံရတဲ့ຢာဒီဖယားခင်တင့်အတွက်ပြင်ဆင်ထားတဲ့ပန်းတိုင်ကိုဟေးလင်းမြန်စွာရောက်ဖို့ဖြစ်တယ်ဆိုတတိယပါအာမင်အာမင်စိတ်သက်သာဖို့မဟုတ်ဘူးခြေဆုတော်အတူကချီးမွမ်းရအောင်ဖယားရဲ့အကျဉ်းစီတင့်အတွက်တားရမပြည့်စုံဖို့အခိတ်ကာလရခုပြင်ရောက်ရှိနေပြီဖြစ်တယ်ဟိုရဘာရှခရဘာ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 ခြေဆုတော်ချီးမွမ်းရအောင်တင်းနှုတ်ကိုဖွင့်မှာခက်ခဲနေတဲ့ခြေဆုတော်ချီးမွမ်းလိုက်ပါတင်းအခက်ခဲတော့ဒီအကျဉ်းစီအတ္တကိုတာရွေးရှိကိုရောက်ဖွဲ့ထူးဆင်းနေသောအရာဖြစ်တဲ့တာရွေးရှိကိုရောက်ဖွဲ့အတွက်တင်းရဲ့အတ္တကိုခေါ်ဆောင်နေသောဖယားရှင်ရဲ့အိုးကောင်းမြတ်ချင်းချင်းတဲ့ဆိုတဲ့တတိယလေးတည်းအတွက်ကျေးဇူးတော်ချီးမွမ်းပါ
ဖယားအကျင့်စစ်တဲ့တရားတွေမှာအိုးပြည့်စုံမှာဖြစ်တယ်ဘယ်သူကပြည့်စုံစေမှာလဲဆိုဖယားသခင်ကိုယ်တော်တိုင်ပြည့်စုံစေမှာဖြစ်တယ်အခက်ခဲတွေမှာလဲအတူပါရှိနေသောဖယားရှင်ဖြစ်တယ်ဟေးတို့ဖယားရှင်အတူရှိခြင်းအတွက်ခြေဆုတော်ချီးမွမ်းလာမယ်တည့်ရတဲ့တရားတွေဖယားရဲ့အကျင့်စစ်တော်တိမတ်ကြခင်မြင်တွေ့ရတော့မယ်နင်းတွေ့ရတော့မယ်နင်းတွေ့ရတော့မယ်တချို့သောတွေနင်းတွေ့နေရပြီစာတင်ပြီးမြင်တွေ့နေရပြီစာတင်ပြီးမြင်တွေ့နေရပြီဟေးရှာခါရာဘာရာ